ဒီဆရာတော်တမတော်တွေကအများကြီးပို့ထုတ်ခဲ့တယ်ဟုတ်တယ်မလားဟုတ်ပါဘူးလေဒီလိုကြောင်းကားလို့ဟာခုနမိုးကုတ်တို့စသည်ဖြင့်တော့အခုဆိုလည်းကရှင်ညာနာရရှင်ကရာရရှင်ဝါတော်ဆရာဒိသဝင်သားဟုတ်ပါဘူးဒီဆရာတော်ကြီးတွေဟာအခေါ်တဲ့တရားတွေဘာကြောင့်ကျန်တဲ့အာဟုခြင်းကဟုတ်လားမတူတလဲဆိုတော့ဆက်ပြတ်ဒီဖြစ်နေတာဆက်ပြတ်ဆိုတဲ့အသေးပဲပါလဲဆိုတော့ဖြစ်တဲ့အစုဝေးတစ်ခုကိုသူတို့ဘာသာလားလဲရောသူတို့ဘာသာသိရောခံပြီးတာကအာဆက်ပြတ်ဖြစ်နေဥမာကျွန်တော်တို့ကျောင်းမှာကျင်နေပြူရီဆက်ပြတ်သမိုင်းလားစသဖြင့်ပေါ့ဟလာကျွန်တော်စီတို့စီစီတို့စသဖြင့်ပေါ့အဲ့လိုဆက်ပြတ်ပြီးခွဲတယ်လို့ရတနာတကူကဆက်ပြတ်ပြီးအဖြစ်နဲ့ခွဲထွက်နေလို့ဒါကြောင့်လူသားဟာလူသားရဲ့ပြမအလုပ်ဖြစ်တဲ့သူရဲ့ငြိမ်မှုကြားမှုသူကိုယ်တိုင်ကဆုံးဖြတ်မှုရှိတယ်မရှိဘူးလို့ဆုံးဖြတ်မှုဆိုတဲ့အလုပ်တွေသူမလုပ်နိုင်ရတော့ဘာကြောင့်လဲလူတွေကဆက်ပြတ်သေးလို့တော့ပါဥမာတစ်ခုကျွန်တော်ပြောပြမယ်အဲ့မှာကြားရတဲ့မသိပုဒ်ံတစ်လုံးကိုပုံစံဘယ်လိုမျိုးမြင်ကြတော့လို့မင်းဘုရားမိစ္ဆာပြင်မသိပုဒ်ံကိုမသိပုဒ်ံလို့ပဲငါမြင်ပါတယ်ကွာလို့ဖြေပါတယ်ဘာကြောင့်သူကအမေမိုးတဲ့မျက်စိနဲ့ပုဒ်ံကိုကြည့်တော့ပုဒ်ံလုံးမြင်တာပေါ့ဒါပေမဲ့ subject ကအဲ့လိုမပြောဘူး။ဟာငါတော့အဲ့လိုမမြင်ဘူး။ဒါရီယာပရမီတူရောအာဘောဝါရောဇန်လေးပါးနဲ့ဖွဲ့ပြီးတော့ရုပ်စုဝေးတစ်ခုပါကွာ။တကယ်တော့ပုဂံလုံးမဟုတ်ပါဘူး။ဘသူကပြောတာလဲ။အဲ့ဒီ subject ကပြောတာ။တခါနောက်တစ်ယောက်ကတခါမေးတယ်။ဒီပုဂံလုံးကိုဘယ်လိုမြင်လဲလို့ပြောတော့ဈေးရောက်တဲ့ဈေးတဲ့တယောက်ကဘာပြောလဲ။အဲ့ဒါငါဘာကစီးပွားဖြစ်အောင်ဆောက်မှုပေးမယ်ပြစ်စည်းတယ်ပါကွာလို့သူကပြောတယ်။အခုဈေးရောက်တဲ့ဆက်ပြက်အရာဒီလိုပဲပြောရမယ်လေအဲနောက်တစ်ခုတခါသိမှန်စရာလို့ပါပြောတော့ဟာဒီပကံလုံးဆိုတာမော်လီကျူးတွေဖွဲ့စည်းထားတဲ့ဟာကွာအဲ့ဒါကိုအစ်စ်နဲ့သွားတူရင်လည်းဘာမှမဖြစ်ဘူးသူကဒါမှမဖြစ်ဘူးဘာသူဆက်ပြက်နေတာသူပြောနေတာနော်ဒီဒါပေမဲ့နောက်ဆုံးကြတော့ပါလို့လဲဆိုတော့ခုနဈေးရောက်တဲ့ဆရာရောခုနသိမှန်ဆရာရောကုနာဖရားဆရာရောသဝိုင်းထဲမှာဆိုင်ပြီးအဲ့ဒီလက်ဖြစ်ပုဂံလုံးလေးရေလွှဲခဲ့ပြီးအတူတူပဲတောက်ပြီးပြန်သွားကြအဲလူသားအဲ့ဒါအဲ့လိုတောက်လို့ရတယ်ပုဂံလုံးကိုပုဂံလုံးလိုပဲမြင်လားအဲ့ဒါလူသားရဲ့အလုံးလို့ပြောတယ်ဒါဖြင့်ဒီလိုမြင်သေးတယ်ဘာဖြစ်တော့အာဒီပုဂံလုံးတစ်လုံးမော်လီကျူးတွေဖွဲ့ထားပါတယ်ဆိုရင်အဲ့ဒီကောသောက်အဲ့ဒါတွေတွေ့နေအဲ့ဒီကောသောက်အဲ့လိုအပေါ်လို့တွေဆောက်လို့ဆိုတာတေရောက်တဲ့ကတမဝါစာမဖြစ်တော့ဘူးမိမလေးအဲ့မော်လီကျူးအဖွဲ့လေးတခုတော့ငါပြေးသားမှာသွားပြီအဲ့မိမကိုယ်ရှိပြီဟာဒီယောက်ျားဒီနည်းနေတာမရှိဘူးဟုတ်ဘူးအင်းရောက်တယ်တမဝါစာလုပ်လို့ရတယ်ဗကလုံးကြီးယူသားမှာကွာတယ်မင်းညီစံတောက်တယ်ဆိုအဲ့မှာသွားပြတယ်ဒါဖြင့်ဒီဘာတုံးလို့အတွက်ဒီဘာတဲ့အခြေခံတရားပါမယ်လို့မြင်တယ်အဲ့ဒီဟာကိုဗုဒ္ဓအကြံပေးတာဒီလိုလူသားတွေတကယ်အရင်အခြေခံတရားအဲ့ဒီဘာသာညာညာဆက်ပြတ်တွေမဟုတ်ဘူးတခြားသဒ္ဒနာတွေလည်းမဟုတ်ဘူးတခြားအဘိဓမ္မာတွေလည်းမဟုတ်ဘူးဘုရားသုံးရမယ်နေအဘိဓမ္မာဟုတ်လားငွေရဲ့အရှိတရားငွေရဲ့အတွေ့အကြုံအဲ့ဒီတိုင်းကိုမင်းပြောပါအဲ့ဒီတိုင်းကိုမင်းအဲ့ဒီတိုင်းသုံးဆွဲပါအဲ့ဒီတိုင်းနားလည်သွားပြီးရေးထိုင်ပါဒါမလည်ဘူးလားမလည်နေအောင်ကြည့်နားလည်အောင်လုပ်အဲလက်သုံးလိုက်တော့ရတယ်ဆက်ပြီးသွားတာအဲ့တော့မှကဘာပေါ်မှာရှိတယ်မှလူသားအားလုံးကဒီလိုနေထိုင်တော့မှတန်းစားတဲ့ဖြစ်သွားတယ်မြစ်ကြီးနားတော်ဘုရားကိုရှိသူအားလုံးကဒီဘားတွေကသူ့အရှိလေးပေါ်မှာလူနဲ့ကဘာပေါ်မှာအရှိလေးပေါ်မှာပဲသူကသွားတယ်ဒါဖြင့်ဒီပကံလုံးကိုဆွဲမလားမဆွဲဘူးလူတယောက်ကတနေ့စားတော့သူ့မှာဒသနာတစ်ခုဖြစ်လာတာဒါဟိုဥပမာအမေတေတာကိုဆွဲတဲ့လူတယောက်ကဟိုဘက်ကအမေလည်းတည်သွားတော့ပြန်မလာဘူး။ဒါကဟိုဘက်လမ်းထိပ်ကအမေလည်းတည်သွားဘူးလေပြန်မလာဘူး။သူ့ဘဝမှာသူ့ကိုယ်ကိုသိမြလာတော့သူ့တက္ကနာကပြောင်းလာတယ်ဘယ်လိုပြောင်းလာလဲဆိုတော့ဟောလူဆိုတာအတိတ်ကတည်ရမယ်တည်ရင်သင်္ကြန်ကိုသွားမယ်။ဒီလူအမဲမနေနိုင်ပါလားလူလောကကြီးက။ဒီတော့ကဘယ်တော့ဒီနေနိုင်လဲ။အာမတကာနေနိုင်190ဆရာပေါ့။သူနားလည်သွားပြီ။ကနန်ဥရပါတိကနားလေတော့အဲနားလေတဲ့အတွက်ပြည်တဲ့ဆောင်ပြီးပြည်လာမလို့လည်းသူဘလို့ကမခံစားရတော့ဘူးစိတ်ဆက်အာဒီနေ့ကဟိကောင်ကြီးမင်းတည်လိမ့်မလို့အဲလိုပြောလည်းသူမခံစားရဘူး
โอเคแล้วบ่มาสิอันนี้คุณละหมดอันนี้ยีเอ็มอันนี้ดูดอกไปอันนี้ลุ้นละหมดอำนาจยาขึ้นตัวได้เลยอ่ะอะล่ะพุทธะเนี่ยมีมั้ยเนี่ยดูได้ดูได้อ่ะอันนี้ยีเอ็มอันนี้คันไหนชื่ออันนี้ลาเลยตัวกระบะปิสีนี่ต้องซวยหมดกระบะดูต้องปิสีนี่ดูต้องปิสีนี่ต้องหมดရှိတာကိုရှိတယ်လို့ပဲသဘောထားဘူးရှိတာမရှိဘူးလို့မပြောဘူးမရှိတာရှိပါတယ်လို့မငြင်းဘူးဘုရားကကျွန်တော်တို့လီလန်းပေးသွားတယ်ကျွန်တော်တို့ကအဲ့လိုပဲနေပါတယ်